တော့ကျွန်တော်ကိုယ်တိုင်ကျသိငွေငင်းလဲထတယ်ကျွန်တော်တို့ရဲ့အနာဂတ်ရောင်ရည်ကိုလည်းထင်းထင်းမြင်ရတယ်လို့လည်းယုံကြည်တယ်ဖြစ်ပေါ်လာသောအခြေအနေရဲ့ရဲ့ရဲ့စုံစည်းတိဆိုင်လာမှုတွေအခြေအနေကကျွန်တော်တို့နိုင်ငံသူနိုင်ငံသားအားလုံးဟာလူမျိုးတူချင်းကြုံပြုထားတဲ့အကြမ်းဖက်ဆရာစွဲကောင်လူမျိုးတုံးတက်ဖြတ်မှုတရားခံနိုင်ငံတော်ပုံကံသူအကြမ်းဖက်ဆရာနာသိန်းအုပ်စုခေါင်းဆောင်ကာကွယ်ဦးစည်းချုပ်ရာထူးကိုဓမြတိုက်ပြီးရောက်ထားတဲ့ဓမြဘူကြောင်ချီမင်းအောင်လှန်ရဲ့ရက်ဆက်စွာလူမျိုးတူချင်းကြုံပြုခံနေရတဲ့ဘဝကမကြခင်လွန်မြောက်တော့မယ်ဆိုတဲ့ထင်ရှားတဲ့တသက်တွေကိုတင်ပြပေးသွားမှာဖြစ်ပါတယ်။ဒါပြည်သူအလုံးကိုနှိုးထားကြလော့ကြိုးစားကြလော့အောင်လံကိုမြင်းမြဲကန်ဆုပ်ကြလော့ဆိုတဲ့ message တွေလည်းဖြစ်ပါလိမ့်မယ်။အမှန်ဆုံးပြောချင်တာကပြီးခဲ့တဲ့နေ့က Washington Post ကျွန်တော်တို့အမေရိကန်နိုင်ငံမှာထုတ်ပြန်တဲ့အမေရိကန်အစိုးရဘက်မှ Author 80မှာတစုံတရာရှိတယ်လို့တပတ်တန်တမန်လောကကသတ်မှတ်ကြတဲ့ The Washington Post ကဂျွန်25ရက်2023မှာတင်ပြတဲ့ Ruth Poland သူတက်တာပြုပြီးတော့ဒီ Bloomberg က Ruth Poland ဆိုတဲ့စာရေးသူကရေးသားတင်ပြထားတဲ့This civilian resistance needs the West's help, not its silence. ကျွန်တော်တို့ရသပြည်သူမြန်မာပြည်သူတွေလိုအပ်နေတာကအနောက်ကအကူအညီဖြစ်တယ်တိတ်ဆိတ်ငြိမ်သက်နေခြင်းကိုမဟုတ်ပါဘူးဆိုတော့ဆောင်းပါအထင်ကြီးပါလာပါတယ်ဒီ Washington Post တို့ဘာလို့ဆိုတာတော်ရုံကမ္ဘာအခင်းကျင်းတွေကိုအရာသိမ်းပြီးရေးလိရှိတယ်မဟုတ်ပါဘူးအဲ့တော့ American အစိုးရအနေနဲ့ဘာတွေလုပ်တင်လဲ American ပြည်သူတွေရဲ့သဘောယူဆကဘာဖြစ်တယ်ဆိုတာတွေကိုထင်ရှားတဲ့သဘောထားဖြစ်ပါဒီ Washington Post မှာပါတဲ့အချက်လက်တွေစောင်းမားတွေမဖော်ပြခင်မှာထုတ်ပြန်မလာခင်မှာကျွန်တော်တို့သိတာထင်ရှားတဲ့မြို့သားညီညီအစိုးရရဲ့ဆောင်ရွက်ချက်တွေကိုပြည်သူတရားလုံးတိုင်းသားခေါင်းဆောင်တွေလည်းအလေးထားအတိမတ်ပြုခဲ့ကြပါတယ်ကျွန်တော်အလုံးကြည်နီးရတဲ့တပ်ပုံတပုံကိုတွေ့ရပါလိမ့်မယ်เนาะ NUG ဝင်ကြီးတွေဒေါက်တာဇော်ဝေဆိုးနဲ့เนาะမစ္စတာရှောင်းတန်နဲ့ကျွန်တော်တို့ခင်မင်လေးစားရတဲ့ American စစ်တပ်ကရရှိဟောင်းဘုံမူကြီးဟောင်းဒေါက်တာဒေါ်မီမီဝင်းဘတ်တို့အတူတွဲရိုက်ပြုံးရွှင်နေတဲ့ဓာတ်ပုံဟာကျွန်တော်တို့ပြည်သူတွေအားလုံးရဲ့နှလုံးပဝင်ကိုတော်တော်ကြည်နူးငြိမ်းချမ်းနှိုးကြားစေခဲ့တာသတိပြုမိပါလိမ့်မယ်။တို့တွေဘာတွေတိုင်ပင်ခဲ့တာလဲ။အဲ့ဒီမတိုင်ငင်ကမရိကန်နိုင်ငံတပ်ပတ်လူညိုရေးရရှိကြီးတွေနဲ့တိုင်ပင်ဆွေးနွေးခဲ့တာတွေနိုင်ငံသားရေးဌာနတွေနဲ့တိုင်ပင်ဆွေးနွေးခဲ့တာတွေပြီးစီးတဲ့နောက်ပြုံးပျော်ပြီးပြည်သူကိုထုတ်ပြန်လာတဲ့ပုံတပုံနဲ့တော့ပုံပါပဲ။ဘာတွေဆွေးနွေးတယ်ဘာတွေအောင်မြင်တယ်ကျွန်တော်တို့ဘာမှမသိရပါဘူး။ပြုံးပျော်နေတဲ့သူတို့ရဲ့ကြည်လင်နေသောမျက်ဝန်းတွေဟာကျွန်တော်တို့ပြည်သူအားလုံးအတွက်စိတ်ခွန်အားတွေဖြစ်စေပါတယ်။အဲ့ဒီရဲ့နောက်မှာတော့ဒီ Washington Post ကအသေးချာလေးကိုရေးသားလာပါတယ်။ကျွန်တော်တို့ရသပြည်သူဒီ9,500ကျော်ပေါ့။ကျွန်တော်တို့အခြေခံလူဒန်းစားဖြစ်တဲ့9,500ကျော်ဟာအာဏာသိမ်းပြီးတဲ့နောက်မှာဒီ people defense board မှာပါဝင်ပြီးထမ်းဆောင်ထမ်းရွက်လာခဲ့တဲ့ဆိုတဲ့အကြောင်းတွေသူတို့တွေခက်ခဲပင်ပန်းနဲ့အချမ်းဖက်စစ်တပ်ကြီးဆိုတဲ့ main online ရဲ့ဖက်စစ်တပ်ကိုနောက်ွယ်ပံပိုးပေးနေတဲ့ရုရှားနဲ့ပြုတ်လို့ရှိရအစတနာကြီးတွေလေးရင်တွေအမြောက်တွေဒုံးတွေဒါတွေအားလုံးရှိနေကြတဲ့ကျွန်တော်တို့တွေခက်ခဲခုခံရုန်းခံတော်လှန်ခဲ့ကြတဲ့အခြေအနေတွေကိုသူတို့ကွက်ကွက်ဂွင်းဂွင်းရေးသားဖော်ပြထားပါတယ်အဲ့တော့မြန်မာ citizen ကျွန်တော်တို့နိုင်ငံသားတွေဟာတဲ့အနောက်ဆိုရဲဒီနေထိုးတို့ American တို့ Democracy နိုင်ငံကြီးတွေရဲ့ရှိကနေပြီးတော့အခုညီတွေပုံမလွှတ်လာပါတယ်တဲ့ပြီးတော့လည်းအင်ကြီးချင်းကျွန်တော်တို့ရဲ့နိုင်ငံတွေဖြစ်တဲ့အာရှနိုင်ငံတွေရှိရလဲမြန်မာပြည်သူတွေကအခုညီတွေလွှတ်နေပါတယ်တဲ့ဆောင်းပါရှင်ကရေးသားပြီးတော့နိုင်အင်ကြီးချင်းနိုင်ငံတွေကသူကစေစော်ပန်ကြားလာပါတယ်သူထောက်ပြထားတဲ့အချက်တွေကတော့အများကြီးပါပဲเนาะဆောင်းပါကိုမိတ်ဆွေများလဲဘာသာပြန်တဲ့ပညာရှင်များလည်းတင်ပြပေးပါလိမ့်မယ်။ကျွန်တော်ပြောချင်တာကတော့အကြာရာတိုင်းဒီအကြောင်းမဲ့ထွက်ပေါ်လာတာမဟုတ်။နော်။အကြာရာတိုင်းဒီအကျိုးမဲ့ထွက်ပေါ်လာတာမဟုတ်။အဲ့တော့ဆောင်းမရဲ့နောက်ဆုံးပိုင်းမှာသူတို့တောင်းဆိုသွားတဲ့ဟာလေးကိုကျွန်တော်ကသဘောကျလို့ပါ။ဆောင်းမရဲ့နောက်ဆုံးပိုင်းမှာသူကဘာပြောသွားလဲဆိုလို့ရှိရင် American ဆိုရအနေနဲ့ပေါ့နော်။အခုဒီ Burma X ဆိုတဲ့ဟာကို Burma X ဆိုတာလည်းအမှန်တကယ်တော့သူကစလုံးမှာ Burma Unified Truth Rigorous Military Accountability Act မြန်မာဖက်စစ်အကြမ်းဖက်အာဏာရှင်တွေကိုတာဝန်ခံမှုတာဝန်ယူမှုရှိစေရေးဥပဒေလို့ခေါ်လို့ရမှာပေါ့နော်အဲဒီ Burma Act ကို
九百年，他们那九百年，那么提出 BB， 第什么拉个的，毕竟那第什么拉个的个，哎，第什么阿纳比看他的怎么样个咯 ？Non leader assistant， 如果对这人老的，也唔好多炒股的，搞歪的，哎，哪里个？哎，哪里个？我嘞 ，People Defense Force， 比说嘞，比如说 PDF 的个，炒股背部，比如 Ethnic Armed Organization， 但伊那两个人多难以，伊阿就的个炒股炒板背部，八八的嘞。一看 ，Syria 呢 ，Ukraine 嘛，喏 ，American 苏亚个 ，Non leader assistant， 苏维嘞，刚性啊，你比如，不顾炒板背个嘞，天嘛，巴黎巴黎苏伊呢 ，uniforms 的八八的嘞，喏 ，protective armor。是吧？但这个我高贵几的，人家几天的个高贵奶奶，但这个人家的爸爸来的，喏 ，armor military vehicle， 的 armor， 人家都是他的，military 我喏，人家都是奶奶，是几年的爸爸的，是几年的爸爸来的 ，radar 呢 ，medical equipment，radar 是嘞，从人偷人，奶奶 ，radar 是奶奶，西边西边伢帮生呀，西边帮生呀，必须都上的爸爸来的，啊啦。阿罗呼，你妈别去你啊！苏中去你骗你逼，苏中去你骗到我妈不老骗来是了。我多第一次点表多比较，八角你妈对，我骗哪一点来了？美国苏亚我美国偷来吧。你说美国苏亚你呢？爸妈一个刚才跑步，俺那几没当年苏亚会问几的呢嘞？苏牛逼骗的，那些去你妈过呗？谁也都得的呢？你们那边叫那几来呀嘞？美国啊！伊密码能跟上，但嘛只好思考嘛些，最便宜他嘞，最他妈就那拍几只一下，事业都得滴滴，开门给骗你啦哈。Russia 个 Wagner， 记者人家跟他不会抗战 ，Pre-Gozin 个，特别个 Belarus 个，人家伊可能会被逼着，靠来的拉鲁帮人有，那是前面拍摄的，阿他妈阿那的。第二门搞过，有的就亚洲个路他嘞，他们也不没有难过。第二呢，太阳国，人家苦了个，北部，就是你那边，我们现在没来了，都没工偷来了不，都是东等的对吧？反正来说，比如爱来嘞，去你的，那些咱们拍摄到的嘛嘞，龙娃，不有片呢，摇一看你嘞，就那么人家标的了呗，有片的一个，忽然标你的路，都是这里骗人家，或者的确你在后续都是嘛，现在。家里人呢，他们的邻呢，皮子路多，邻呢，阿娃叫呢 ，flying 阿娃叫呢，每天呢，马路上有别家，对对，唱配合配合，不演不打，不用不演，浪不来，喏，到罗吉古，不演不打，骗你的，欺骗的。比如说，那个干嘛，他地嘛，慢慢挨了哦。比如我刚过上小学，出来在啥里跑偏了，在啥跑到路沿呢，被有米万弄的了哦。我妈的，那边把那工人丢你嘞，看心情，看心情，那边亏了工。阿米嘛，没大龙我起不来着。阿今年没得亏啊，都米啊，没大都害呢。来年的龙有，没有来，没有亏，来年的。后来嘛来，第来嘛来，涨起没有来。喏，人家来嘛说嘞，不然不打。即使伊呢后来没落，第来没落，可能你嘛说嘞，对个呀，他碰见搭片路的公单里嘞，爸妈们来不？来过嘛，都看什么新来咯？大概啥呢？来过的古都也是的，说嘞，讲白，搭破腊八子。印度的米达族的有零零的，像水那边，伊阿瑞代嘛说嘞，古么零阿族的先，的都罗太阳亚他的，太阳亚他的伊的靠嘞，喏，沙欧杨木现在偏的嘞，接下来应该么说孬嘞，将拍了八字的，苗苗个，我看嘛，苗内啊苗内的苗内看嘛有波他嘞，我看嘛嘛伊阿瑞代嘛毕业的个么西拉乌的天啊，我到波比了，哪边有的路路，香港的路路呢，旁边我路哪嘞？配合配合，不演不打，不用不演，都是骗你的。你看，第二里是大木树的路里啊嘞，人家买的路里嘛莫白，屋里拿来的路里嘛莫白，啊那个时候没多少人呢，谁懂得去拿来的？那老百姓都硬斗你嘛莫白，不演不打，配合配合呢，琵琶阿五高比了，第五呢人家不是谁的歌阿比的 ，autocracy 那个呢，那个家伙阿高比了，高比都带那亲戚过。苏月娃说：“那些江畔大片没人见，原来叫米秀林的崩街。然后从大路边的西边崩里吧，东边比较路苗苗，大片铺没被拉的说，没有人留一个。而且个大木里、大马木里啊，那老百姓都少有的嘛，莫个都来地了不？他他妈嘛点看偏来呢？前面谁说可以嘛？俺如把说救命了，那边酒馆说不着，路把巴的那片往说可能留一点皮的说，都来地了了呗？地了了，没有人。”
ဒီကသူလုံနေတဲ့မင်းအောင်နိုင်လောရက်ကကျွန်တော်တို့တိုင်းသူပြည်သားတိုင်းရင်းသားများရဲ့အနာဂတ်အကျိုးစီးပွားအတွက်လာလာမှမဟုတ်ဘူးသူပြောနေတဲ့ဘယုံမင်းစီမံကြီးတကြီးသူပြောနေတဲ့နှစ်တုံနှစ်ရှည်စီမံကြီးဆိုရကြည့်သူပြောနေတဲ့မဲလီမဲခိုးလို့ခဏတာဝန်အုပ်ချုပ်လဲရတာပါဆိုတော့ကြည့်သူပြောနေတဲ့ဒီမိုကရေစီကိုကျွန်တော်တည်ဆောက်မှာပါဟမ်ပြည်အများပြည်သူရဲ့ဆန္ဒဦးစားပေးမှာပါဟမ်ပန်းကိုင်းတဲ့လူတော်ဖမ်းနေတဲ့လူတယောက်ပါးစပ်ကထွက်လာတဲ့ခွေးကောင်းချိတ်ပြီးစိတ်သားရောင်းနေတဲ့လောက်ရက်တွေကိုစစ်တိုင်းမှုတွေတတ်မှတ်မှုတွေကငတုံးနေမှာမဟုတ်ပဲဒါတော့လက်ခံယုံကြည်တဲ့တချို့တော့ရှိမှာပေါ့တော်တော်ကိုစောက်သုံးမကြပြီးဗိုလ်ချုပ်ရာထူးတတ်ထားတဲ့လူဖြစ်မှာပေါ့ဒီလောက်လုံနေတဲ့ဗျံမတာဖီအိုဖီရဲ့နော်ပြောတော့စစ်စည်းကမ်းဒီတတ်မတော်ရဲ့အသက်ခံတာဘာစောက်စစ်စည်းကမ်းမှမရှိတော့စစ်စည်းကမ်းဘာလဲဟမ်ထိုင်းတတ်မတော်ကာကွယ်ဦးစုချုပ်ကစကားလေးတခုံးပြောဦးတာခမောက်လည်းကြားမှာပေါ့တိုင်းမှုတွေလည်းကြားမှာပေါ့ပြည်သူကိုပြန်ပြီးလက်နက်နဲ့ချိန်ယွင်လိုက်ပြီးဆိုကြတယ်ကမင်းဟာစစ်သားမဟုတ်တော့ဆရာဇွဲကောင်ဖြစ်သွားတယ်အခုဖက်စစ်ငရဲမကွေမင်းအောင်နိုင်ကိုယ်တိုင်ကပြည်သူကိုတက်ဖြတ်ဘုံကျဲနေတာအခုဆိုတောင်းနေချီပေးပါပြီဒီ2021ကစပြီးအခုချိန်ကြီးဆိုအင်ဂျီဘောင်းအင်ဂျီဘောင်း5000ကျော်မိရှုပ်ပြကြခဲ့ပြီခင်စဉ်းစားကြည့်ဗျာမိသားစုပေါင်း5000မိသားစုတစုမှာအနည်းဆုံး5ဦးနဲ့ပဲတွက်လူကြီးနေတာမဟုတ်ဘူးအုံးမဲ့အိမ်မဲ့ဘဝဖြစ်သွားကြတာဘာလဲဒါလားပြည်သူအကျိုးစီးပွားကာကွယ်ဆောက်ရှောက်ဖို့အာဏာထိန်းနိုင်ရပါလေဆိုရဲစစ်တပ်တစ်သက်ကလုပ်ရအခုကြည့်လက်လက်ဆက်ဆက်ဒီတစ်ပတ်တော့တည်းမှာပေါ်ပေါက်လာတဲ့မျိုးသမီးငယ်လေးတွေခြေရွာတွေမှာအပြစ်မဲ့မျိုးသမီးအရသားတွေတပ်ဖြတ်ခံရတယ်တောင်ရှိတဲ့သူတွေနဲ့စီးပညာကျွမ်းကျင်တဲ့သူတွေစစ်ဆေးကြည့်လိုက်တယ်ဖက်ဆက်ငရဲခွေးမင်းအောင်လိုက်လပားစီတွေအုပ်စုခွေးမရင်းချင်ပြီးရဲဆက်တတ်တာကဲဒါလားစစ်တပ်တက်လို့ရတိုင်းမှုဆိုတဲ့ကောင်တတ်မှတ်မှုဆိုတဲ့ကောင်တွေစဉ်းစားမင်းတို့မရင်းတက်တယ်ဖြစ်နေတယ်ဟမ်ဖက်ဆက်ငရဲခွေးလက်ထောက်မှာမင်းတို့အခုပြည်သူဘယ်သွားသွားမင်းတို့ကိုပြည်သူတကာကရန်သူလိုပဲယွန်းရှာမုန်းတီးစွာကြည့်နေကြတယ်လက်နဲ့မရှိသေးလို့လားလက်နဲ့ရှိလားကြည့်နော်အဲ့တော့မင်းအောင်လိုက်ကိုခုလိုတရုတ်နဲ့ထိုင်းကအငိုင်းကုလုံကိုပြဖို့စဉ်းစားလာနိုင်တယ်ဆိုတော့ခြေသူတွေတည်တဲ့ထောက်ပြချက်ကိုတချို့သောပညာရှင်တွေကထပ်မံဝေဖန်ပါတယ်။မင်းအောင်လိုင်တယောက်တည်းကိုနိုင်ငံရေးကုလုံကိုပေးနိုင်ငံကထွက်ပြေးခွင့်ပေးလိုက်လို့နာဗီဒီမိုကရေစီရဲ့ရပြန်လည်ရရှိဖို့ကမဖြစ်နိုင်ပါဘူးတဲ့။ဘာလို့ဆိုတော့နောက်တက်လာမဲ့ကွန်မန်ဒါနော်နောက်တက်လာမဲ့စစ်ဘုရုပ်ကလည်းအလားတူလမ်းပဲဆက်သွားပြီးအာဏာကိုဆက်လက်ချုပ်ကယ်မှုကြိုးစားလာမှာဖြစ်တယ်။အဓိကပြဿနာဟာဖက်စစ်ဝါဒကိုအာဏာရှင်ဝါဒကိုတဆွေသူမျိုးကောင်းစားရေးဝါဒကိုအခြေခံလက်ကမ်းကျင့်သုံးပြီးမိမိတို့ယာရုအာဏာစီစဉ်တကူထွားရွတ်တဲ့ပဲကြိုးစားခြင်းနဲ့ဒီ Sick Institution Military ဖွဲ့စည်းပုံကြီးတစ်ခုလုံး Military Institution တစ်ခုလုံးကိုကျွန်တော်တို့ပြည်သူတရားလုံးကပြင်ဆင်ပြောင်းလဲပြည်သူအာဏာလက်အောက်ကိုရောက်အောင်ပို့နိုင်မှတိုင်းပြည်ရဲ့ပြဿနာပြီးစင်းမှာဖြစ်ပါလေတဲ့နော်အဲ့တော့ကျွန်တော်တို့တွေအခုဆိုရင်ကျွန်တော်တို့မျိုးသားညီညွတ်ဆွေရဝင်ကြီးဌာနတွေကဝင်ကြီးတစ်ပါးဖြစ်တဲ့ဥလွင်ကိုလက်ကလည်းမနေ့ကသူထုတ်ပြန်တဲ့ဆိုတဲ့အကြောင်းစာရီဖတ်ရပါတယ်ပြီးတော့နိုင်ငံနေရအနှံ့မှာလည်းပဲ PDF ပြည်သူ့ကာကွယ်တပ်မတော်စနစ်တကျလေ့ကျင့်ဖွဲ့စည်းထားတဲ့ Chain of Command နဲ့စနစ်တကျစစ်တိုင်းကြီးတွေဖွဲ့ပြီးတော့နေပြည်တော်ကိုဥတီပြီးတော့နေရအရက်ရှိမြင်တာကဥတီချစ်တက်လာတဲ့ PDF ကာကွယ်တပ်တွေရဲ့စွမ်းဆောင်ရာလည်းပုံမထက်မြက်ရဲရင်တွက်လိုက်ပြည်သူထောက်ခံမှုကိုဆက်လက်ရရှိလာတဲ့အတွက်အောင်မြင်မှုပန်းနိုင်မှုလှမ်းကိုင်းမှုမိကလာပြီဖြစ်တယ်။ဒီကြားထဲမှာသခိုင်းကအချို့သောနေရာလေးတွေမှာအစုဖွဲ့လိုက်စနစ်တကျစီမံစုဖွဲ့ပြင်ဆင်နိုင်စွမ်းမရှိတဲ့တပ်ဖွဲ့ငယ်လေးတွေထိခိုက်ကြဆုံးစခန်းသိမ်းခံရတဲ့အခြေအနေကိုလည်းဝန်းနေစရာကြာတိနေရပါတယ်။ဒါ့ပေမဲ့ကြံတဲ့ဖက်မှာကသမ္မတဒေါ်နယ်ထရန့်ပြောခဲ့သလိုပဲစစ်ပွဲကိုရက်ချင်ခေါင်းလေးကိုဖြိုးဖို့အတွက် UTB ချီတက်နေတဲ့ PDF တပ်မတော်ကြီးကအင်အားအဟုန်နဲ့လူရအဟုန်နဲ့ပြင်ဆင်စုဖွဲ့အစင်းသစ်ဆောင်ဆိုင်နေပြီဖြစ်တယ်ဒီချိန်မှာဝါရှင်တန်ပို့စ်က non leader is အတွက်အကူအညီတွေပေးဖို့အမေရိကန်ဆိုရကိုတိုက်တွန်းတောင်းဆိုလာပြီဖြစ်တယ်တွေးဆုံဆွေးနွေးချက်တွေလည်းပြီးစီးသွားပြီဖြစ်တယ်ပြည်သူအားလုံးကလည်းအစင်းသစ်노ကြားထားပြီဖြစ်တယ်ဖက်စစ်မြန်အောင်လိုင်းရဲ့ရန်နေရအုပ်ချုပ်ရန်နေရပြိုပြတ်သွားတာနဲ့အစင်းသစ်ဝင်ပြီးနေရယူအုပ်ချုပ်သွားနိုင်မှုအုပ်ချုပ်ရန်နေရပြည်သူကာကွယ်ဖွဲ့ပြည်သူအုပ်ချုပ်ဖွဲ့ရန်နေရလည်းနိုင်ငံရဲ့နေရာအများစုမှာအစစ်အစ်ပြင်ဆင်ထားပြီးဖြစ်တယ်။ပြည်သူတရားလုံးနှီးပါစစ်ကြုံဖြစ်လို့သူနဲ့လူလေလူလွင့်အချောင်နေအချောင်စားလူဒန်းစားအချို့ကလွဲလို့ပြည်သူအများစုကဖက်စစ်ကြုံလူမျိုးတူချင်းကြုံပြုခံရတဲ့ဘဝကလူမျိုးဖို့ဘာလို့ရလို့ရဘာရင်းရရင်းရရှိတဲ့ဒါရှိတဲ့ဒဇင်ရှိတဲ့ပေါတူရှိတဲ့ခရင်ရှိတဲ့ဇွန်ခရင်နဲ့ထွက်နေနေမှုစင်သစ်ဖြစ်နေပြီဖြစ်တယ်အဲ့တော့အရာအားလုံးတိဆိုင်အ
ပေါင်းစုံလာတဲ့အခါမှာကျွန်တော်တို့ပြည်သူတွေဟာကျွန်တော်တို့လွတ်လပ်ရေးခင်ဗျူးတုန်းကဖက်စစ်တွေကိုမောင်းထုတ်တိုက်ခိုက်ဖို့ပြည်သူအားလုံးပြည်သူကတက်မတော်ပြည်သူကကွေးတက်မတော်ဖက်စစ်ကြီးချေမုံနေနေနဲ့တက်မတော်တွေမှာပါဝင်ထမ်းဆောင်ကြဖို့ပေါ်ထွက်ခဲ့တဲ့စစ်သည်ချင်းတစ်ပုတ်ရှိတယ်။အခုအဲ့စစ်သည်ချင်းဟာလည်းပဲဒုတိယအကြိမ်မြောက်လူမျိုးတူချင်းကျွံပွားကလွန်မြောက်ဖို့ပြင်းထန်ဆုံးအချိန်အဟုန်နဲ့တနိုင်ငံလုံးအုံအုံထရုံးကြွရမယ့်အချိန်မှာပို့ပြီးတော့တက်ဆိုင်တက်ဝင်လာတယ်လို့ကျွန်တော်ထင်မိပါတယ်။ဒါကြောင့်ဒီစစ်သည်ချင်းလေးကိုကျွန်တော်တို့အတူတူနားထောင်လိုက်ညီရင်နဲ့ကျွန်တော်တို့တွေရဲ့နိုင်ငံကျွန်တော်တို့ပြည်ထောင်စုသားများအားလုံး290ကြာရင်ဆိုင်ခံစားခဲ့ရတဲ့လူမျိုးတူချင်းဖက်စစ်အာဏာရှင်တွေကျွံပြူခြင်းကနေလုံးဝလွန်မြောက်အောင်တိုက်ထုတ်မယ်ဒုတိယအကြိမ်မြောက်လွတ်မြောက်ရေးလွတ်လပ်ရေးတိုက်ပွဲကြီးအတွက်အားအင်တွေအတူတူမွေးကြပါစို့ဗျာ